อารมณ์แม่มิงลาบ้าพี่ดีแชนเนลมาเปลี่ยนเลยจะสบายเนาะยามานี่แม่ยารอเมียนูบ้าทีนี้ยารอสับิเมชันเนี่ยปัตตาเดจางยาลีดีกูชิมยาบีชิมาเลยอะคุส่วนอะป้ายนี่กูยาวตาบ้าบีเนาะสับิเมชันคริสเตลไม่ใช่เบียนเนี่ยแต่จะย้ายปลาบีตามาบ้าแต่จะย้ายได้เฉยมาจงได้ย้ายได้แค่ลีดีเย่ปีรอลงว่าปัฟเฟ่เพียงบลูมิวแต่จะย้ายมีเลสราลีกูเลยตะขาเลี้ยมยาวบีว่ามาพี่บ้าเลยทีสับิเมชันคริสเตลยารอควายลีเนี่ยมาดูว่าอู้ตัวพันดงเนี่ยทะลุทาราบ้าပြီးတော့ဒီဖန်တော့ရဲ့အနောက်ဘက်ခြမ်းမှာ submission တစ်စက်ရိုက်လို့ရအောင်ဆိုပြီးကုန်တင်တုံးလေးထားတာဖြစ်ပါတယ်။သူက sticker နဲ့ကတ်တာမဟုတ်ပါဘူး။ submission တစ်စက်ရိုက်ပြီးပြီဆိုရင်ရုပ်ထွက်ကလည်းအရန်လာပါတယ်။စေတားကလည်းပုံမူခိုင်ခန့်ပါတယ်။ K9 အဆင့်ထိရှိတဲ့ Christian နဲ့ထုတ်လုပ်ထားတဲ့အတွေ့အကြောင်းအမြဲကြည်လင်တောက်ပြောင်နေပါတယ်။သူ့ရဲ့ဂုဏ်သတိလေးကိုနားလည်ပြီးဆိုရင်သူ့ကိုတစ်စက်ရိုက်ရင်ဘာလိုရမလဲဆိုတာကိုကြည့်ကြရအောင်။ Hybrid ရဲ့ submission အင်ထည်ထားရဲ့ printer ရဲ့ heat ရဲ့တစေးရိုက်မဲ့ကုန်ကျန်းလေးရဲ့ဒါပဲဖြစ်ပါတယ်။ဒါတွေအားလုံးပြည့်စုံပြီဆိုရင်ညီမနဲ့အတူတဆင်ကြည့်ရင်တစေးရိုက်ကြည့်သွားရအောင်။ဒါကတော့ submission printer နဲ့ print ထုတ်ထားတဲ့ design ပုံဖြစ်ပါတယ်။သူ့ကိုတစေးရိုက်မဲ့ကုန်ကျန်းနဲ့တိကျစွာကပ်ပေးရပါမယ်။တိကျစွာရပြီးရင်သူ့ကိုအပူကန်တိတ်နံကပ်ပေးရပါမယ်။တိကျစွာကပ်ပြီးပြီဆိုရင် hybrid ကိုဖွင့်ပေးရပါမယ်။အပူချိန်200စက္ကန့်380ချိန်ပေးရပါမယ်။စရိုက်မယ်ဆိုရင် rubber ပြားကိုဖယ်ထုတ်ရပါမယ်။ဖော်ပြားနဲ့ရိုက်ပေးရပါမယ်။ rubber ပြားမှာလည်းအတွက်ကြောင့်ဖီးအားသင့်ပြီဆိုရင်ဖန်တော့ကကွဲတာတို့အတာတို့ရှိတတ်ပါတယ်။ဒါကြောင့်ဒီဖော်ပြားကိုသုံးပြီးအဲ့ဒီပြဿနာကင်းပါတယ်။တတ်မှတ်ထားတဲ့အပူချိန်ရောက်ပြီဆိုရင်ဖန်တော့ကိုတင်ပြီးတစရိုက်လို့ရပါပြီ။တစရိုက်တဲ့အချိန်မှာစက်ကူကတ်ထားတဲ့အချမ်းကိုအပေါ်ဘက်ထားပြီးရိုက်ပေးရမှာဖြစ်ပါတယ်။ဖော်ပြားကိုအသုံးပြုတဲ့အတွက်ကြောင့်ဖီးအားကိုခက်တင်းတင်းလေးချိန်ပေးလို့ရပါတယ်။ကွဲတာလို့အပ်တာလို့မရှိပါဘူး။ဒီဖန်တုံးလို့ဖန်ပြားလို့တစရိုက်တဲ့အချိန်မှာဆိုရင်ဒီလိုခေါင်းလဲတဲ့ hybrid ကိုသုံးတာပိုပြီးစင်ပြေပါတယ်။တစရိုက်ပြီးပြီဆိုရင်လည်းအရင်ဆုံးကောင်းမကောင်းလှန်ကြည့်လို့ရပါတယ်။တစ်ခါတလေအပူမပြန့်တာလို့လေခိုးတာလို့ရှိတတ်ပါတယ်။အကယ်၍လေခိုးတာလို့အပူမပြန့်တာလို့ရှိခဲ့ရင်လည်းနောက်တစ်ခေါက်ပြန်ရလို့ရပါတယ်။ပါဖက်ဖြစ်ပြီဆိုရင်ခဏလေးအေးခံပြီးမှဆက်ကူကိုခွာထုတ်ရမှာနော်ချက်ချင်းခွာရင်ကုတ်တင်ကအရန်ပူတဲ့အတွက်ကြောင့်ပြန်ခွာတတ်ပါတယ်ဆက်ပြီးတော့နောက်ဒီဇိုင်းပုံတစ်ခုကိုဒီစက်ရိုက်ပြပေးသွားမှာပါသူ့ကိုလည်းဆက်ကူကတ်ထားတဲ့အချမ်းကိုအပေါ်ဘက်မှာထားပြီးရိုက်ရမှာပါဒီစက်ရိုက်ပြီးအေးခံပြီးပြီဆိုရင်ကောကတ်မဲ့အပိုင်းလေးကိုရောက်ပါပြီတချို့ကတော့ AB ကောကိုသုံးပါရဲ့ညီမကတော့ UV ကောကိုသုံးဖို့အကြံပြုပါတယ် UV ကောဆိုရင် UV မီးကြောင်းရဲ့အလင်းရောင်ပြီးမှဆက်ဆက်မြင်းမြင်းကတ်တာဖြစ်ပါတယ်ဒါဆိုရင်ကောကတ်ကြောင်းကတော့ကပ်ပြီးဆိုရင် UV မီးကြောင်းကိုဖွင့်လိုက်ပါမယ်ဒီ UV မီးကြောင်းရဲ့အလင်းအောင်ပေးတာလဲ2မိနစ်လောက်ဆိုရပါပြီ Okay 2မိနစ်လောက်အလင်းအောင်ပေးပြီးပြီဆိုရင်ထုတ်လို့ရပါပြီဒါဆိုရင်လုံးဝကတ်သွားပါပြီလုံးဝ perfect ရပါပြီเนาะဒီလို crystal လေးတွေဝယ်တိုင်းဘူးဝင်ကောင်းကောင်းလေးတွေပါရှိပါရယ်เนาะပုံနာပဲ့တာလို့ဆိုရင်ဒီတာမရှိပါဘူးလက်ဆောင်ပေးဖို့လည်းအရန်အောင်တင့်တော်ပါတယ်ဒီလို crystal လေးတွေကိုညီမတို့ PTG မှာဝယ်ယူအားပေးနိုင်ပါတယ်။ရရှိနိုင်တဲ့ crystal မျိုးစားပေါင်း20ကျော်ရှိပါတယ်။ဒီ submission crystal နဲ့ပတ်သက်ပြီးလိုအပ်တာများရှိရင်လည်းညီမတို့ PTG ကိုအချိန်မြင့်ဆက်သွယ်မြင့်နိုင်ပါတယ်။ကြည့်ရှုအားပေးမှုအထူးကျေးဇူးတင်ပါတယ်ရှင်။